ရှင်မကျောင်းတိုက်ကျောင်းတိုက်တတိုက်လုံးမှာကျောင်းတိုက်တတိုက်မှာဝါကျိုးမှန်းသိပြီးတော့ကထိန်သင်္ကန်းခံယူမယ်ဆိုရင်ခံယူတဲ့ယဟန်ကအပြစ်ဖြစ်ရလားဗျာအပြစ်ဖြစ်ရင်အဘယ်အပြစ်တွေဖြစ်ပါသလဲဝါကျိုးပြီးတော့ကထိန်လူခံတယ်ဆိုလို့ရှိရင်ဒီလိုတော့ရှိတယ်ပေါ့လူတွေကို तू ကဘယ်လိုပြောမလဲဟိုဘာမှမပြောဘူးလေလူတွေကသူ့ဘာသူသင်္ကန်းလာလူတယ် तू လည်းလိန်တာတော့မဟုတ်ဘူးပေါ့နော် तू ဒီတိုင်းပဲလက်ခံတယ်ဆိုလို့ရှိရင်တော့ तू ဘလိုမျိုးလိန်တယ်တော့ပြောတော့မရဘူးပေါ့ဟိုကထိန်တော့ခင်ရမရဘူးလေ तू ဘယ်ခေါမလဲဝါကျိုးထားတာဖြစ်တဲ့တကြောင်ကထိန်ခင်းတော့လေကထိန်မမြောက်ဘူးပေါ့ကထိန်မမြောက်ဘူးဒါပေမဲ့လူတွေစီကဒါလိန်ယူသလားလို့မေးမယ်ဆိုလို့ရှိရင်တော့ तू လိန်ယူတာလည်းမပါဘူးလေလူတွေကလည်း तू ဘာမှမမေးဘူးလေဘောလားမသိဘူးလေလူတွေကလည်းအရှင်ဘုရားအရှင်ဘုရားဝါကျိုးလားမကျိုးလားလည်းမေးတာလည်းမဟုတ်ဘူးဘောလားမသိဘူးလူတွေကသူ့ဘာသူလို့ကထိန်ခင်းချင်ပါလေဘုရားဆိုတော့ तू လည်းလက်ခံလိုက်ဒါပဲရှိတာပဲလေဆိုတော့ကလူတွေလူတာကို तू လက်ခံတာဘောလားမသိဘူးအဲ့တော့ तू ကနေတော့ပြအတင်းတမကြီး तू တောင်းနေတာလည်းမဟုတ်ဘူးလက်ခံနေတာလည်းမဟုတ်ဘူးပေါ့နော်အဲ့တော့ तू များလာလူတာကို तू ကလက်ခံလိုက်တာပဲရှိတာနော်အဲ့ဒါကြောင့်ဒါကသူ့ကိုလိန်ပြီးယူပါတယ်လို့ပြောလို့လည်းမရဘူးပေါ့အဲ့တော့ကထိန်မပြောက်တာပဲရှိမှာပေါ့နော်ကထိန်မပြောက်တာပဲရှိမှာဟိုခိုးတယ်လို့ပြောလို့တော့မရပါဘူးနော်ရှင်မဟိုကထိန်သင်္ကန်းမှာဆိုရင်ဘုရားရှင်ကဘာကြောင့်ကထိန်သင်္ကန်းကိုဟိုခွင့်ပြုခဲ့လဲဆိုတာရှိရဲ့ရှင်မဒါဆိုဝါစုသင်္ကန်းမှာကြတော့ဘုရားဝါစုသင်္ကန်းကိုဘာကြောင့်ခွင့်ပြုလဲလို့ရှိပါတယ်လည်းမသိရှင်မဝါစုသင်္ကန်းကဒီလိုရှိတယ်အဲ့ဒါကဝါစုသင်္ကန်းကလည်းတကယ်တော့72လပတ်လုံးရှိတယ်စာထဲမှာလည်းဝါစုသင်္ကန်းဆိုတာနော်ဥစ္စာ72လပတ်လုံးရှိတယ်ဝါမဆိုသေးတဲ့တန်ခါအတွက်လှူတာနဲ့ဝါဆိုပြီးတဲ့တန်ခါလှူတာဒီနှစ်မျိုးပဲရှိတယ်ဘောလားမသိဘူးအခုဥပမာအခုဦးချင်းဦးစင်းကိုတင်ငန်းလာလှူမယ်ဆင်းပြတာဝါဆိုတင်ငန်းမာလို့လာကတ်မယ်အဲ့ဒါဦးစင်းကမေခွန်းတစ်ခုပေးမယ်ဝါဆိုတင်ငန်းဆိုတာအခုပြီးသွားတဲ့ဝါဆိုပြီးတဲ့တန်ခါကိုလှူမလားလာဆိုမဲ့ဝါတန်ခါလှူပါလားဦးစင်းမေးရမှာတဘောလားဝါနှစ်မျိုးရှိလားဟုတ်ဆိုပြီးတဲ့တန်ခါနဲ့မဆိုသေးတဲ့တန်ခါအရင်နှစ်ခေတ်မြန်မာနိုင်ငံမှာလှူနေတာကဝါဆိုမဲ့တန်ခါကိုလှူတာတဘောလားတကယ်တော့မဟုတ်ဘူးနှစ်မျိုးရှိတယ်ဆန္ဒလာပတ်လုံးချင်းဘယ်ချိန်မှဆိုလူလို့ရတယ်ဝါဆိုသင်္ကန်းဆိုတာသဘောလားမသိဘူးမဆိုသေးတဲ့တန်ခါလူတာနဲ့ဆိုပြီးတဲ့တန်ခါလူတာမြန်မာနိုင်ငံတော့ခွဲလိုက်တယ်မြန်မာနိုင်ငံမှာဆိုပြီးတဲ့တန်ခါလူရင်းကထိန်ဟုတ်လားဝါကျွတ်တဲ့ခါလူကထိန်မြန်မာနိုင်ငံခွဲတာပုံနဲ့ဒါမြန်မာနိုင်ငံမှာခွဲတာကဝါကျွတ်လို့လူရင်းဒါကထိန်သင်္ကန်းဖြစ်သွားတယ်ဝါမဆိုခင်လူရင်းဝါဆိုသင်္ကန်းလို့ခေါ်တယ်ဒါမြန်မာနိုင်ငံခေါ်တာဝီနီမာလို့မဟုတ်ဘူးဝီနီမာကတနစ်လုံးဝါဆိုသင်္ကန်းဆိုတာရှိတယ်နော်အဲ့တော့ဝတ္တိကတာတိကဆိုတာနော်ဝတ္တိကတာတိကဆိုတာကနော်အဲဝတ္တဝါတိက sorry နော်ဝတ္တဝါတိကနော်ဝတ္တဝါတိကဆိုတာမိုးလာပတ်လုံးနေတဲ့တန်ခါအဲ့တော့နေပြီးသားတန်ခါနေတဲ့တန်ခါကိုလှူတာအကြောင်းအစတော့မေးရတယ်ဒီလိုအချိန်မျိုးလှူလို့ရှိရင်တခါကြီးဟိုဝါဆိုတင်ငန်းလှူရဲဆိုရင်ဒါဆိုပြီးသားတန်ခါကိုလှူမလားအခုဆိုမဲ့လာမဲ့ဝါအတွက်ကိုလှူတာလားမေးရတာပေါ့နော်အကြောင်းဝါဆိုတင်ငန်းကအဲ့လိုမျိုးနှမျိုးလုံးရှိပါတယ်ဒါပေမဲ့မြန်မာတွေနားလည်နေတာတမျိုးပေါ့နော်မြန်မာတွေကဝါဆိုလှူရင်ဝါဆိုတန်ခါတင်ငန်းတရင်ကျုပ်လှူရင်ကထိန်တင်ငန်းအဲ့လိုခွဲတာပေါ့အရှင်မေးရှောက်ခွင့်ပြပါဦးခင်ဗျအဲ့ဆိုရင်အဲ့ဝါဆိုတင်ငန်းကိုဘာကြောင့်ဖရားပညာဟိုခွင့်ပြုခဲ့ရလဲခွင့်ပြုတာရောဘာရောရှိလားရှင်မကျန်းကန်နေလားအတိအချဒီလိုမျိုးမရှိပါဘူးဒီလိုပဲလှူကြတာပဲစာထဲမှာတော့သူတို့ဆိုလို့ကာလစီဝရာအကာလစီဝရာဒီလိုခေါ်တာလေသင်္ကန်းကာလအကာလဒီလိုခွဲတယ်သူတို့72လရှိတာမှာဟိုဒီကထိန်ခင်းနေဆိုရင်9လသတင်းကျွားနေပြီးတော့တပေါင်းလားထိနော်သတင်းကျွားနေတပေါင်းလားထိ9လသတင်းကျိုးတဆောင်ဘုံနှစ်တော်ပြတော့တပိုးတဲ့တပေါင်းပေါ့နော်အဲ့ဒီ9လကိုကာလစီဝရာလို့ခေါ်တယ်သင်္ကန်းအဲ့ဒီချိန်မှာလှူတဲ့သင်္ကန်းတွေကဒီဝါဆိုတဲ့ဒီတရီကထိန်ခင်းတဲ့ရဟန်းတွေရတယ်တန်နဲ့ခုနလမှာလူတဲ့သင်္ကန်းတွေကတန်ကအားလုံးနဲ့ဆိုင်တယ်ဝါဆိုမဆိုတန်ကအားလုံးနဲ့ဆိုင်တယ်အဲ့လိုမျိုးပဲနှမျိုးပဲခွဲတယ်တိချဟိုလိုမျိုးဝါဆိုသင်္ကန်းရဲ့လို့ဟာတိချမရှိဘူးနော်သင်္ကန်းတကယ်တော့နှမျိုးပဲရှိတာအဲတရင်ကျိုးဒီ9လအတွင်းလူတဲ့သင်္ကန်းကဝါဆိုဒီကထိန်ခင်းတဲ့ရဟန်းတွေနဲ့ဆိုင်တဲ့သင်္ကန်းကာလစီဝရနောက်တပေါင်းနောက်ပိုင်းကနေပြီးတော့ဟိုဘက်တရင်ကျိုးအထိခုနလအဲ့ခုနလကိုကြတော့ဆိုတော့အကာလစီဝရသင်္ကန်းကာလမဟုတ်ဘူးလို့ခေါ်တယ်အဲ့ဒီခါမှာလူတဲ့သင်္ကန်းဆိုရင်နော်ဝါဆိုဝါမဆိုတန်ကအားလုံးနဲ့ဆိုင်တယ်တန်ကတာဒီမှာလှူခဲ့လို့ရှိရင်ပေါ့အဲ့လိုမျိုးခွဲတာပဲရှိတာဟိုလိုသိချာတော့ဝါဆိုတန်ငယ်လို့မရှိဘူးရှင်မယဟန်တော်မြာမေးချောက်ခွင့်ပြုအောင်ရှင်မယဟန်တော်မြာဟို Facebook တို့အဲ TikTok တို့ computer တို့သုံးခွင့်ရှိပါသလားမသိဘူးရှင်မယ TikTok တို့ဘာလို့ဆိုရင်လဲဆော့ခွင့်ရှိလားမသိဘူးရှင်မယဥစဉ်လို့စာပေထဲမှာနော်မဟာပရိသတ်၄ပါးဆိုတာရှိတယ်မြတ်စွာဘုရားလက်ထက်တုန်းကတော့ဝိနည်းတွေဒုက္ခဒုက္ခအားလဲဆိုတာပြည့်ညက်တာလေဝိနည်းပညာတယ်ဆိုတာကမဖြစ်သေးတာကိုจุติပညာလို့မရအောင်။နောက်အနာဂတ်မှာဖြစ်မဲ့ဥစ္စာတွေကိုဘုရားသိတယ်မြင်တယ်ဒါပေမဲ့จุติပညာလို့မရအောင်။အဲ့တော့လက်ရှိဖြစ်ပေါ်နေတဲ့အခြေအနေပေါ်ကိုပဲပြဆော်ဘုရားကြည့်ပြီးတော့ဝိနည်းဆိုတာပညာရတာ။အဲ့တော့မြတ်စွာဘုရားလက်ထက်ကဥစ္စာနဲ့ဒီနှစ်ခေတ်ကတော်တော်လေးတော့ကွာသွားတာရှိတယ်။ဒါပေမဲ့ဥစ္စာလို့မြတ်စွာဘုရားမှာခဲ့တယ်။မြတ်စွာဘုရားမရှိတဲ့နောက်ပိုင်းမှာအကေဝိနည်းနဲ့တိုင်းရင်မဟုတ်ဘူးပေါ့နော်။နောက်ပေါ်ဥစ္စာတွေအဆလာမဆလာစာထဲမှာတိုင်းမပါတာတွေတန်တရားဖြစ်လာပြီဆိုရင်ဖခင်အရင်တုန်းကပြညက်ခဲ့တဲ့ဝိနည်းတွေနဲ့တိုက်ကြည့်ရမယ်နော်အရင်တုန်းကဖခင်ပြညက်ခဲ့တဲ့ဝိနည်းတွေနဲ့တိုက်ကြည့်ရမယ်
Ada kuda warna itu, ada ayam ramai tengok bau, macam abu ramai pion. Ada macam kuda yang ada macam yang abu sudah ramai, jauh kemasiu. Apa nak? Kuda yang tuan sombong ramai jauh. Aje yang hoga ni, wini ni, leolah, panleolah, abu sudah tak cia mah. Kau bina, aje ni nonga, mesra punya penjaga kira, wini dia cide, nak tengah rasa hari pun ada rasa, tiga hari pun ada rasa. Ada hari tema, jauh wen lah, mawen lah, abu sudah tak cia mah. Jauh wen, wini tema di, mana tema jauh wen lah, abu sudah sombong ramai. Mana tema, mabau sudah, ada sudah sombong ramai. เออกูจะบอกเนี่ยกูทำไปแล้วกูใจเองอาจจะมาใจเองแบบอับบุลุสมเชียงด่าอาจจะมาอาวุธเนี่ยพิจารณาไหมไอ้เราคุณน่ะจิ้มอะไรเนาะไอ้เราคุณมีดาวรูปพงดูคุณน่ะก็ดีคุณน่ะเต็ดดาวรูปเนาะไอ้เราคุณมีดาวที่แม้แต่มาเบ็ดมาเทมเนี่ยพี่น้องก็คุณมีดาวมาชิวฮัลโหลพี่น้องก็คุณมีดาวมาชิวเราถ้าอยากจีคุณมีดาวมาอับบุลุพิจารณาไม่ยาวโอ้ยเนาะไอ้ส่วนพยายามมาพยายามว่าชิ้นก็ได้วินิจฉัยได้กันอย่างคุณมีดาวคุณน่ะบาดตัวมาเลย แกอุ้มมาตัวคุณมีดานเนี่ยสารีบาลใช่ไหมถ้าอุ้มมาอับูโรจะนับพิโรยามละแบบนี้มาเทลุไม่ยาวคุณมีดานเนี่ยดูตียารีน้ำไม่สาวารีน้ำทองไหมแต่มาอับูโรพิโรไม่ยาวไอ้คุณมีดานเนี่ยวิดีโอจีไหมถ้าสุดเป็นแบบมาตัวนี้ไม่ได้ส่วนนี้นี่สักกี่ตามาตัวนี้ไหมไอ้เราคุณมีดานกูอะไรเราไม่พิโรไปนะคุณมีดานเอาบลูโต้ไม่ได้สุดเอาไปคุณมีดานเอาออกมาตัวละมันติวเนาะไอ้เราคุณมีดานกูตัวเช่นน้ำทองไหมยูสินน้ำทองไหมวิดีโอเยอะจริงจีจีไห
dome, the Yahoo dome, no? Sayibo dome, da, but Abama Susano Mayao. Okay, Pone, to a mutual media, which is the Gabiome, Hola, in the case of you will show Yoja Jara. Alo Biome, Nakunagalu, the Chini, Natome, Pone, Bio Jime, no? Also in Nizaki, that did an assumption, me, no? And now the Gakunaga, the dog, no? The dogs would have loaded the locomotive, then the change of the bureau. ตะชินเนี่ยก่ะไอ้อะส่วนคุณน่ะซุ้มเนี่ยตัวนิสสากีตาปะเนาะอะแล้วนิสสากีตาตะบอแท้มาเว้ยคุณรู้แท้อารมณ์มาปะเนาะตะชินก็ดูหน้าท้องเนี่ยจี้ได้ตะนิสสากีตาแท้ปาตั๋วไปดูก่ะนิสสากีตาผิดตั๋วไปเนาะนิสสากีตาตะบอแท้มาเว้ยคุณรู้ติดต่อแท้อารมณ์มาเลยมาอัศบุปะเนาะไม่รู้กองเราต้องคุณทุกคู่ลิลิเนเน่แท้ซึ้งซ้ําเลยส่วนโหลจริงบ่ปานได้เลยส่วนติดต่อคุณทินเนี่ยติดต่อสุดาพ้งกว่าชื่อมาท่าล่ะฮล่ะพ้งกว
ရဟန်းတော်တွေဆက်ဖီဆွဲလို့ရလားမေးကြတယ်မရနိုင်ဘူးเนาะဘာဖြစ်လဲဆိုတော့ကိုယ့်မျက်နှာကိုမှန်တယ်မှာကြည့်တယ်လို့ဖြစ်သွားမယ်ဆက်ဖီဆွဲတာလေအဲ့တော့ဓပုံတွေပါလေရိုက်မယ်ဆိုရင်တခါကြရရောကဖြစ်ဖြစ်တဘာဘာကဖြစ်ဖြစ်ရိုက်တာမျိုးပဲဖြစ်တယ်ကိုယ်တိုင်မျိုးဆက်ဖီဆွဲပြီးရိုက်တာမျိုးကြတော့ကိုယ့်မျက်နှာကိုမှန်မှာကြည့်တယ်လို့ဖြစ်သွားနိုင်တယ်เนาะအဲ့ကြောင့်လို့ရဟန်းတွေကိုယ်တိုင်ဆက်ဖီဆွဲတာမျိုးမအပ်ဘူးဆိုရင်ခုနကတက်တော့ဟာလည်းပဲမှန်ကြည့်တဲ့သဘောမျိုးလည်းထဲမှာလည်းပါသွားတယ်လို့နိစ္စကိရသဘောလည်းပါသွားနိုင်တယ်ဒါကြောင့်တက်တော့ဟာရဟန်းတော်တွေနဲ့လုံးဝမဆက်ဘူးမလိုကောင်းပါဘူးเนาะ